မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်နေကြိုဆိုလိုက်ပါတယ်အခုပထမအဦးဆုံးဝက်ကနာကျေးစားတက်မှာတာဝန်ထမ်းခဲ့မှုတဲ့စစ်ကောင်စီဗိုလ်မှူးတဦးဖမ်းမိထားတယ်လို့ထိကြိုက်ကာကွယ်တပ်ဖွဲ့ထုတ်ပြန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ထင်းကျိုင်ပြည်သူကာကွယ်တပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲမှာရုရှားခြေဆိုင်ဝက်ကနာကျေးစားစစ်တစိုက်တက်ဆင်ထားတဲ့ဝက်ကနာကျေးစားတက်တစိုက်တက်ဆင်ထားတဲ့သူတချို့ကိုဖမ်းမိခဲ့တယ်လို့ထင်းကျိုင်ကာကွယ်တပ်ဖွဲ့ကမနေ့ကသတင်းထုတ်ပြန်ပါတယ်ဖမ်းဆီးရရှိခဲ့တဲ့သူတွေထဲမှာဗိုလ်မှူးရာထူးအဆင့်ရှိသူဟာစစ်ကောင်စီအထူးစစ်စင်ရေးတပ်ဖွဲ့ SOTF ခေါင်းဆောင်အဆင့်ရှိပြီးရုရှားနိုင်ငံခြေဆိုင်ဝက်ကနာကျေးစားစစ်တပ်မှာတက်တောင်းအဆင့်ဖြစ်ပါဝင်ခဲ့မှုကြောင့်စစ်ဆေးတွေ့ရှိရတယ်ဆိုတာကိုထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ထင်းကျိုင်မြို့ဘက်ကနေအလေတော်ရွာဘက်ကိုခြေတက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုထင်းကျိုင်ပြည်သူကာကွယ်တပ်ဖွဲ့ကမေလ9ရက်တနား15မိနစ်ဝင်းကျင်ဂျားဖြတ်တိုက်ခိုက်ခဲ့တဲ့ချိန်မှာဖမ်းမိခဲ့တာလို့သိရပါဗျ။ဝက်ကနာကျေးစားစစ်တပ်မှတာဝန်ထမ်းခဲ့မှုတွေဆိုတဲ့ဖမ်းမိထားတဲ့စစ်ကောင်စီတပ်ဗိုလ်မှူးဘသူဘဝရှိတယ်ဆိုတာကိုသိနိုင်ဖို့တရင်ဌာနကထင်းကျိုင်ပြည်သူကာကွယ်တပ်ဖွဲ့ကိုဆက်သွယ်ခဲ့ပေမဲ့တစုံတရာပြန်ကြားချက်မရသေးပါဘူး။ဝက်ကနာလုံခြုံရေးကုမ္ပဏီဟာရုရှားသမ္မတပူတင်ဘက်ကနေယူကရိန်းစစ်ပွဲမှာဝင်တိုက်ပေးနေတဲ့ကျေးစားတပ်ဖွဲ့ကိုတီထောင်ထားပြီးသူတို့ဖွဲ့တပ်သားအများစုကထောင်ထွက်တွေတိုက်ရိုက်ခိုက်ရတဲ့သူတွေဖြစ်တယ်လို့သိရပါဗျ။ဝက်ကနာတပ်ဖွဲ့ကစီးရီးယားမှာအာဖရိကလိဗျားမှာဆူဒန်မှာပုဂ္ဂလိကဂျေဇာတပ်တွေအနေနဲ့ဝင်တိုက်ပေးတယ်လို့အာနာရှင်တွေနဲ့ပေါင်းပြီးအကျိုးစီးပွားအများကြီးဖြစ်ထွန်းနေတဲ့အဖွဲ့လည်းဖြစ်ပါတယ်။ဝက်ကနာတပ်ဖွဲ့တွေစတင်ပါဝင်ခဲ့တဲ့စစ်ပွဲကတော့2014ခရိုင်မီယာကျွန်းဆွယ်အရေးခင်းစစ်ပွဲမှာရုရှားဘက်ကဝင်တိုက်ပေးခဲ့တဲ့စစ်ပွဲဖြစ်ပါတယ်။မင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်စီတပ်ထဲမှာဝက်ကနာတပ်လို့ကျေးစားတပ်ကိုငှားရမ်းခြင်းနဲ့ဗိုလ်ချုပ်အုပ်စုတစုရှိနေတယ်လို့အတိမပြုနိုင်သေးတဲ့သတင်းရင်းမြစ်တွေအရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကရင်ပြည်နယ်တိုက်ပွဲများတွင်တင်းစီရရှိတဲ့စစ်ကောင်စီလက်နက်အပိုများရှိနေ၍လူသေများလက်ခံတဲ့တရင်ကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်တိုက်ပွဲများအတွင်းမှာတင်းစီရရှိတဲ့လက်နက်အပိုများရှိနေသဖြင့်တပ်သားတပ်များခေါ်ယူကတက်ဆင်ပေးသွားမည်ဖြစ်ကြောင်း People Defense Force TC တပ်ခွဲရုံးမှတာဝန်ရှိသူတို့ကပြောကြားပါရယ်။ယခုမေလမကုန်ပြီတင်းနှန်းဖွင့်လှစ်နိုင်ရန်တင်းနှန်းသားတရာခေါ်ယူမည်ဖြစ်ပြီးလူမျိုးဘာသာမရွေးကြားမမရွေးအသက်16နှစ်မှ35နှစ်ကြားခေါ်ယူသွားမည်ဖြစ်ကြောင်းတက်တာအသည့်ဖြင့်ပြည်သူ့ကာကွယ်တပ်မတော်မှ2နှစ်တာဝန်ထမ်းဆောင်နိုင်သူကျန်းမာရေးအထူးကောင်းမွန်သူပင်မဲစည်ရဲမှုတန်ခံနိုင်သူစစ်စင်ရေးအချိန်များမှမိသားစုဆွေမျိုးချစ်ခင်ရသူများနှင့်အဆက်အသွယ်ဖြစ်နိုင်သူများကိုအဓိကဦးစားပေးရွေးချယ်သွားမည်ဖြစ်ကြောင်းသိရှိရပါသည်ယခုလမကုန်ခင်တင်တန်းစားဖွင့်ပြီးတော့မိုးရင်းကိုတင်တန်းကောင်းကောင်းတင်ကြားလေ့ကျင့်ပေးပြီးတော့စာအုပ်ပေါက်ကြရင်ခြေတန်းကိုပို့ပေးနိုင်ပေါ့ကျွန်တော်တို့လည်းလူအများကြီးတော့တင်တန်းမပေးနိုင်ဘူးလူဦးရေ90တရာလောက်ပဲတင်ကြားလေ့ကျင့်တာကတော့တကယ်ဖိုက်တာအဖြစ်တိုက်ခိုက်ရေးသမားအဖြစ်တင်ကြားလေ့ကျင့်ပေးမှာပါတင်တန်းခေါ်ရတဲ့ရည်ရွယ်ချက်ကတော့တိုက်ပွဲတွေကြားထဲမှာရခဲ့တဲ့လက်နက်တွေလည်းရှိနေတော့လက်နက်တွေကလည်းပို့နေတော့အဲ့ဒါကြောင့်မို့လို့နိုင်တဲ့လောက်လေးနဲ့တင်ကြားလေ့ကျင့်ပေးဖို့ပါဟု People Defense Force TC တက်ခွဲရုံးမှတာဝန်ရှိသူကပြောကြားပါတယ်တင်တန်းတက်ရန်ရွေးချယ်ခံရသူတပ်သားတက်များဟာ KNU KNLA ရဲ့လက်အောက်ခံလှုပ်ရှားတက်ရင်တပ်ဖွဲ့တစ်ခုအနေဖြင့်တာဝန်ထမ်းဆောင်ရမည်ဖြစ်ပြီးလိုအပ်သောကျန်းမာရေးဆောင်ရှားမှုစစ်လက်နက်ရိက္ခာများကိုထောက်ပံ့ပေးမည်ဖြစ်ကြောင်းလိုအပ်ပါကမဟာမိတ်တပ်ဖွဲ့များဖြင့်ပူးပေါင်းစီရင်လှုပ်ရှားရမည်ဖြစ်ပြီးဆက်အနာရှင်ကြာဆုံရေးအတွက်နိုင်ငံတော်၏မိသည့်နေရာဒေသတွေမှဆိုသွားရောက်၍တာဝန်ထမ်းဆောင်နိုင်ရမည်ဖြစ်ကြောင်းကြေညာထားပါသည်KNL ရဲ့လက်အောက်ခံတပ်ဖွဲ့အနေနဲ့တင် जा လေ့ကျင့်ပေးမှာပါတပ်သားတွေအနေနဲ့နောက်ပိုင်းမှာတက်ပြောင်းခြင်းနဲ့ဒါမှမဟုတ် PDF ထဲဝင်ခြင်းနဲ့ဆိုရင်လေကျွန်တော်တို့ပြောင်းရွှေ့ပေးဖို့အစဉ်အသင်းပါပဲအထူးကတော့တော်လိုင်းရေးတပ်သားတွေထပ်ပြီးတိုးပွားလာစေဖို့ပါပဲဟု People Defense Force TC တက်ခွဲရုံးမှတာဝန်ရှိသူတဦးကပြောပြကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တော်လိုင်းရေးသည့်နှစ်ဖက်စလုံးအတွက်အရေးကြီးဆုံးအဆင့်ရောက်ရှိတာစင်မတော်လိုင်းရေးအဖွဲ့များနှင့်တွေ့ဆုံဟွန်ဆန်မဒေါအောင်ဆန်းစုကြည်နှင့်အွန်လိုင်းမှတွေ့ဆုံခွင့်တောင်းတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။တိုင်းဝင်ကြီးချုပ်ဟောင်းတာစင်ရှင်နာဝါထွာဟာမကြမီကကချင်လွတ်လပ်ရေးအဖွဲ့အမျိုးသားညီညွတ်ရေးဆိုရရှမ်းလက်နက်ကိုင်အဖွဲ့များမှကိုယ်စားလှယ်များနှင့်တွေ့ဆုံခဲ့သည်ဆိုသော VOE တဲ့ရင်အားထိုင်းအစိုးရဘက်မှအတည်ပြုခဲ့ပြီးနိုင်ငံခြားရေးဝန်ကြီးမော်ရစ်ဆန်ဂီရန်ပေါင်းမှယင်းသည့်၎င်း၏ပုဂ္ဂိုလ်ရေးအလို့သဘောတွေ့ဆုံခြင်းဖြစ်ကြောင်းထိုင်းအစိုးရ၏ policy နှင့်သက်ဆိုင်ခြင်းမရှိဟုပြောဆိုကြောင်း Bangkok Post တဲ့ရင်စာမှဖော်ပြထားပါသည်တို့တွေ့ဆုံခဲ့မှုများဟာဆီယာနာပိုင်းများမြောက်ရီကိုလက်လွတ်ခဲ့ရပြီးနောက်ပြုလုပ်ခဲ့ခြင်းဖြစ်တယ်လို့ဆိုပါရယ်ကမ်ဘောဒီးယားဝန်ကြီးချုပ်ဟောင်းနဲ့လက်ရှိအထက်လွှတ်တော်ဥက္ကဋ္ဌဖြစ်သူဟွန်ဆန်ဟာမေလ9ရက်နေ့မှာမင်းအွန်လိုင်းနဲ့လက်ရှိအခြေအနေများပေါ်တွေ့ဆုံဆွေးနွေးခဲ့ရမှာ၎င်းအနေဖြင့်လုပ်ဖော်ကိုင်ပက်လည်းဖြစ်ခဲ့တဲ့ဒေါအောင်ဆန်းစုကြည်ဟာအွန်လိုင်းမှာတွေ့ဆုံနှုတ်ဆက်လိုကြောင်းပြောခဲ့တယ်လို့ဖနွမ်ပင်ပို့သတင်းစာမှာရေးသားထားပါရယ်
ရှိမှာမြောက်ရီအပါဝင်နိုင်ငံအတွင်းရှိတခြားမဟာပြူဟာကြတဲ့နေမြေများမှာနှစ်ဖက်တိုက်ပွဲများဖြစ်ပွားနေ၍တုံးနေကြောကြာလာခဲ့ပြီဖြစ်သည့်ပြည်ပခါဟာမြို့တော်မြို့ပုံထွက်ပေါ်လာတော်မြို့ကိုအဆုံးဖြတ်ပေးမည်အစဉ်ရောက်လာတော်မြို့ဟုစင်ကာပူဆိုရရဲ့အာဘော်တပိုင်းဖြစ်တဲ့စထရိတ်တိုင်းတင်းစာမှာရေးသားထားပါတယ်။မိုးရာသီဝင်ရောက်လာပြီဖြစ်၍စစ်တပ်၏လေကြောင်းအာဌာနေမှုရော့ကျသွားဖို
ဒီနေ့ကတော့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 
ကိုတုံးတက်ရမှာရှိလာမဲ့6လတွင်စစ်တပ်ဟာဘင်္ဂါဒေ့ရှ်တိုင်းအိန္ဒိယတရုတ်တို့နဲ့ထိစပ်နေတဲ့နယ်မြေများရှိစစ်စခန်းများအားလုံးလက်လွတ်ရတော်မူဟုဆိုပါတယ်ထို့အတွက်စစ်တပ်ဟာ၎င်းတို့ရှိတရင်ချင်းမြေများကိုစုစည်းပြီးအထူးကစားတဲ့နေရာများကိုဦးစားပေးထိုးစစ်ဆင်လာဝယ်ရှိနေပါတယ်လောလောဆယ်မှာစစ်ကိုမြင့်တိုက်နိုင်သည့်အနေအထားရှိနေတော်လဲရေရှည်လုံသွားနိုင်မှုကအစွမ်းမရှိဟုဘန်ကော
Lani Mumia, Bumu Jetan Lani, Dona Yetamiani, Lulu Taukamu, Mayashi Mumia, Zang, Shisha, Tinimaha, Lagano Drek Kakebi, Tatana, where Machiso di Lakanamia, Atin Sharp Jalani, Pitti, who Taupia Tange Bari. Now we go Pian Day and Soga, the Yuri Tinka Lani, Sikansi, Tujik and Damiani, Nizinlo, Taipwemia, Abin Temp, Tipwali, Shinibari, Nauri, and now Pen, Main Tawyaga, Aguachi, Jakain Dineba Malay, Jakain Tadoha, Lagano, and now Pine Dine Sitana, Jo, Chesaya, and Yoko, the Unayan, Tuzis and Lia Shinibari, Ashilia goes at the Maishi, Tium Yama, Tangwe Pilaiha, and Yoko, Piedwa, the Abin, Tangwe Miago, Mounting Polo, Bini, Pamia, Tashia, Sakanjile, Yunima, Shinibi, Sikansi, Tako, Taka, Kukambo, နိုင်ငံတကာအကြက်တဲများလေးလာရေးဖွဲ့ Bigger and Lamia drinks the council to her. Then the KNG, Yakane, Siwamia, Pambu, Pinan, Jimishirovi, Saint Damia, Bulega, Asula, if you like, Lenna Tazemia, Porta Lavare. Then you have Yuham, Yang Nina, Samuel, Donaibo, attend you are Omi Pitole, Chandi, Dona Ye, Laya, go, a song, Pimmy, Adiga, a town chain up to Delo, American, Ninja, Istitu, USIB, and Mizaging out of Yanet, Saint Kazama, Popia Tavare. Sekansi has the king out, Lagano, the Talon, the Pawap, Yogere, the Napier, Mind Town, Lupian, Biswe, Sudi, Town Chan, Dumia, Bawago, Yang Nisha, Vipipare.